ဒီကနေ့နိုင်ငံအဝန်းမှာကျင်းပနေတဲ့ပါတီစုံအထွေထွေရွေးကောက်ပွဲမှာမဲပေးခွင့်ရတဲ့မဲဆန္ဒရှင်ပြည်သူများကမဲယုံများရှိမှမနက်6နာရီကစပြီးမဲပေးဖို့တက်ကြွစွာတန်းစီဆောင်ဆိုင်နေကြသလိုနိုင်ငံခေါင်းဆောင်များကလည်းပြည်သူများနဲ့အတူမဲပေးခဲ့ကြပါတယ်။အဲ့လိုမဲပေးရမှာနိုင်ငံတော်သမ္မတဦးသိန်းစိန်နဲ့အစိုးရအဖွဲ့အကြီးကဲများအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ပြည်ထောင်စုလွှတ်တော်နိုင်ငံပြည်သူလွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌဦးနန္ဒာကျော်စွာနဲ့ပြည်အောင်စုဝင်ကြီးများအစရှိတဲ့ခေါင်းဆောင်များကလည်းမနက်ပိုင်းမှာလာရောက်မဲပေးခဲ့ကြပါတယ်။တမတော်ကာကွယ်ဦးစီးချုပ်ပိုချုပ်မူကြီးမင်းအောင်လှိုင်ကဒီကနေ့မီဒီယာများနဲ့တွေ့ဆုံစဉ်မှာအခုလိုပဲပြောကြားခဲ့ပါတယ်။ပြည်သူအားကိုးတဲ့အဖွဲ့ပါတီဝဲအနိုင်ရမလို့မျှော်လင့်ထားတာ။ဒါအပြင်ရွေးကောက်ပွဲမှာပါဝင်ဆန္ဒမဲပေးခဲ့ကြတဲ့မဲဆန္ဒရှင်ပြည်သူများရဲ့အတွေ့အကြုံများကိုလည်းစင်ဟွာကအခုလိုပဲတွားရောက်မေးမြန်းခဲ့ပါတယ်။ပြောင်းလဲချိန်တန်ပြီဟုတ်ကဲ့အကယ်လို့60ပြည့်ပြီပြောင်းလဲချိန်တန်ပြီကလေးရွယ်ပါဟုတ်ကဲ့အားလုံးသိပြီသားပါရှေးဝေးပြောနေကြမလို့ပါဒီနေ့ကိုပဲစောင့်လို့ပြောင်းလဲမှုတစ်ခုလိုချင်တော့မဲကိုပေးချင်လောကြီးလို့လာခဲ့တာဟုတ်ကဲ့ကွာချမ်းမရှိဘူးကွာပါတယ်အခုတော့တော်တော်လေးငကွက်တဲ့ဆိုင်တော့တော်တော်လေးတော့ဟိုစိတ်ချတဲ့အပိုင်းတော့ရှိတယ်ငကွက်တဲ့2010ကတော့ကြိုတင်မဲပေးတာညပေးတာလို့ပေါ့ရှုပ်ရှက်ကန်နမဲစင်းရီတာလို့ပေါ့အရန်ဆုပ်ရှက်ရှုပ်ရှက်ကန်အခုကနည်းနည်းရှင်းရှင်းလင်းလင်းလေးဖြစ်တယ်တကုံမျိုးနယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဖြစ်ဝင်ရောက်ရှင်ပြိုင်တဲ့ပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌဦးနန္ဒာကျော်စွာကလည်းရွေးကောက်ပွဲနဲ့ဆက်လျင်ပြီးအခုလိုပဲပြောကြားခဲ့ပါတယ်အဲ့တော့အများသောအားဖြင့်ကကိုမျိုးနယ်မှာရှိတဲ့လူတွေရောတနိုင်ငံလုံးကလူတွေရောလေးလေးအမြင်ကတော့မိသူမဆိုအစွဲမထားဘဲနဲ့မှန်ရာကိုဆုံးဖြတ်ဖို့ဆုံးဖြတ်တဲ့ဆိုတဲ့နေရာမှာလည်းခုနပြောတဲ့ age of education ခေတ်ကြီးဖြစ်နေပြီဖြစ်တဲ့အတွက်ပညာနဲ့ပဲဆုံးဖြတ်ဖို့သင့်တယ်လို့လေးလေးတော့ယူဆတယ်။နော်နှလုံးသားနဲ့ခံစားချက်ကိုလိုက်ပြီးတော့ဆုံးဖြတ်တာထက်အုံနောက်နဲ့ပညာနဲ့ဆုံးဖြတ်တာကတော့အမှန်ဆုံးဖြစ်မှာပဲ။